မင်္ဂလာပါရှင်ဒီပီယုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်ရှမ်းပြည်နယ်တောင်ပိုင်းဟိုပုံမြို့နယ်မှာ PDF တပ်ဖွဲ့တွေလွှတ်ဝက်သဲဆောင်လာတဲ့ Type 81 အမျိုးအစားလက်နက်496လက်ကျင်းအိမ်498ခုနဲ့တခြားဆက်ဆက်ပစ္စည်းတွေသိမ်းဆည်းရမိခဲ့တယ်လို့စစ်ကောင်စီကဒီဇင်ဘာလ18ရက်မှာသတင်းထုတ်ပြန်ပါတယ်ဟိုပုံမြို့နယ်မိုင်းပြေးကျေးရွာအုပ်စုအနီးလုံကျော်ရေးလုံနေတုံးဒီဇင်ဘာလ18ရက်မနက်9နာရီလောက်မှာပင်လုံမြို့စနင်းကျေးရွာဘက်ကနေရက်ဆောင်မြို့နယ်ပင်ပြစ်ကျေးရွာဘက်ကိုမောင်းနှင်လာတဲ့ဒိုင်နာ6ဘိန်ကားတစ်စီးကိုမတင်ကားပွဲတွေ့ရှိလို့ရပ်တန့်စေခဲ့တယ်လို့ဆိုပါတယ်။ကားရမပေးဘဲမောင်းနှင်ထွက်ပြေးသွားလို့လိုက်လံဖမ်းဆီးခဲ့ရပြီးမော်တော်ယာဉ်မှာရပ်တန့်သွားပေမဲ့ကားပေါ်ပါလာသူတွေထွက်ပြေးလွတ်မြောက်သွားကာကားပေါ်မှာလျှို့ဝှက်သဲဆောင်လာတဲ့လက်နက်ပစ္စည်းတွေသိမ်းဆည်းရမိခဲ့တယ်လို့စစ်ကောင်စီသတင်းမှဖော်ပြပါရယ်ဒါပေမဲ့တနက်သဲဆောင်လာသူတွေကိုတော့တယောက်မှဖမ်းမိခြင်းမရှိဘဲ PDF တွေရဲ့လက်နက်ဖြစ်တယ်ဆိုတာဘလို့သိရှိခဲ့ရတယ်ဆိုတာကိုတော့စစ်ကောင်စီကပြောမထားပါဘူးလက်နက်ခဲယမ်းတွေဖမ်းဆီးရမိမှုနဲ့ပတ်သက်ပြီး PDF တွေဘက်ကလည်းအတည်ပြုထုတ်ပြန်တာမရှိသေးပါဘူးရှင်ပဲခူးတိုင်းညောင်လေးပင်ခရိုင်ကြောက်ကြီးမြို့နယ်လိမ်မင်ဝဲကျေးရွာမှာဒီဇင်ဘာလ15ရက်မနက်9နာရီခွဲလောက်ကစစ်ကောင်စီတပ်တွေကကျေးရွာအတွင်းကိုလက်နက်ကြီးပစ်ခတ်တာကြောင့်ဒေသခံပြည်သူတအူးထိမှန်သေဆုံးပြီးတအူးထိရာရရှိခဲ့တယ်လို့စစ်ပေရှောင်ရေးကူညီပေးနေသူတွေကပြောပါတယ်။သေဆုံးသွားသူမှာအသက်50ရွယ်ဒေသခံရွာသားဦးကျော်စိုးဖြစ်ပြီးအသက်48နှစ်အရွယ်ဦးငွေသေးကတော့ထိမှန်ထိရာရရှိခဲ့ကအမွေတရိတ်ဆန်နွားတကောင်ဝက်တကောင်ထိမှန်သေဆုံးခဲ့ပြီးနွားသုံးကောင်ထိမှန်ဒဏ်ရာရရှိခဲ့ပါတယ်။နှစ်ဖက်တိုက်ပွဲဖြစ်ပွားတာစစ်ကောင်စီကကျေးရွာအတွင်းကိုလက်နက်ကြီးနဲ့ပစ်ခတ်တာဖက်စီးခရမှာစိုးရိမ်ပြီးယာနဲ့ချီတဲ့ဒေသခံပြည်သူတွေဟာဘေးလွတ်ရာကြောတောက်တွေထဲကိုထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်ရှင်။စကိုင်းတိုင်းဒေသကြီးခန်းဒီမြို့မှာဒီဇင်ဘာလ18ရက်ညနေပိုင်းအချိန်ခန်းဒီမြို့မှာရဲစခန်းကရဲတပ်ဖွဲ့ဝင်တပ်သားတဦးကိုလက်နက်ရောင်းဝယ်ရာမှာပါဝင်ပတ်သက်တယ်လို့ဆွဆွဲပြီးစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးသွားခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ15ရက်နေ့လယ်ပိုင်းအချိန်လက်နက်ခဲယမ်းတွေနဲ့အတူလူတချို့ဖမ်းဆီးရမိတယ်လို့အုပ်ချုပ်ရေးနဲ့နှိစက်တဲ့အတိုင်းဝိုင်းကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကဖန်စီရမိတဲ့လက်နက်တွေနဲ့ပါဝင်ပတ်သက်သူတွေလို့ပြောဆိုကစစ်ကောင်စီအဖွဲ့ကရဲတပ်သားယိုဟန်ကိုဖန်စီပြီးနောက်ခန်းဒီမျိုးရှိရက်ွက်တွေထဲကိုအင်အောင်စုဇီယာနဲ့မိသားစုလူဦးရေတိုက်ဆိုင်စစ်ဆေးကအဲ့စင်စစ်တလို့တအိမ်တက်စင်ဓားပုံပြပြီးလိုက်လံရှာဖွေတာတွေလုပ်နေတယ်လို့ဒေသခံတွေကပြောဆိုပါတယ်ရှင်ရခိုင်ပြည်နယ်ပေါ့ကျော်မြို့နယ်ကို WFP ကမ္ဘာစာနာရိတ်ခအဖွဲ့ကစံရိတ်ခတွေတည်ဆောင်ခွင့်မရတဲ့အတွက်ပေါ့ကျော်မြို့နယ်ကမွတ်စလင်ဒုက္ခသည်စခန်း၅ခုကို WFP ကငွေသားတွေထောက်ပံ့ပေးနေရတယ်လို့စင်တက်မော်ဒုက္ခသည်စခန်းတာဝန်ရှိသူတွေကပြောပါတယ်။ရခိုင်ပြည်နယ်တွင်းရှိမောင်တော်ဘူသီတောင်ရသေးတောင်မင်းပြားမြောက်ဦးကြောက်တော်ပေါ့တော်ဒီပုံစတဲ့မြို့နယ်တွေကိုလုံခြုံရေးကိုအကြောင်းပြပြီးစာနာရိတ်ခတွေနဲ့တခြားလူသားချင်းစာနာထောက်ထားရေးအကူအညီများပေးအပ်နေတဲ့ UNINGO NGO ဖွဲ့စည်းတွေကိုစစ်ကောင်စီက2022ခုနှစ်စက်တင်ဘာလ16ရက်နေ့ကစပြီးခီးသွွာလာခွင့်နဲ့ရိတ်ခထောက်ပံ့ခွင့်တွေပါကန့်သတ်မရှိပိတ်ပင်ထားခဲ့ကြပါတယ်ဒါကြောင့်အခုဒီဇင်ဘာလကစပြီးပေါ့တော်မြို့နယ်ရှိမွတ်စလင်ဒုက္ခသည်စခန်း၅ခုကို WFP ကလာစင်လူတူအုပ်ကိုငွေ 12,000 ကျပ်စီထောက်ပံ့ပေးနေတာလည်းဖြစ်ပါတယ်။အဲ့ဒီဆန်ရိတ်ခါအစားငွေကြေးထောက်ပံ့ပေးမှုကဒုက္ခသည်တွေအတွက်ပုံမှန်အဆင်ပြေနေကြပြီးဆန်အပြင်တခြားစားပေါက်ကုန်များပါဝယ်နိုင်ကြတယ်လို့ဒုက္ခသည်တူကပြောပါတယ်ရှင်။တနင်္သာရီတိုင်းမြိတ်ရန်ကုန်ကားလမ်းမိုင်းတွေကစစ်ကောင်စီစစ်ဆေးဂိတ်တွေမှာခီးတဲ့တင်ကားတွေသာမကကုန်ကားတွေကိုပါစစ်ဆေးတင်ကျပ်လာတဲ့အပြင်ငွေကြေးတောင်းခဏတွေကြောင့်ငွေပေးပြီးသွားလာနေကြရတယ်လို့ကုန်ကားသမားတွေကပြောပါတယ်။အရင်ကမြိတ်တဝယ်လမ်းမိုင်းတွေမှာမြို့ဝင်ကြီးကသာအဓိကပေးရပေမဲ့လက်ရှိမှာတော့စစ်တပ်ရှိတဲ့စစ်ဆေးဂိတ်တွေမှာကုန်ကားတွေကိုအိတ်ဖောက်စစ်ဆေးနေသလိုငွေကြေးအလွန်ကျွံတောင်းတာတွေရှိလာနေတယ်လို့ကုန်ကားမောင်းသူတဦးကပြောပါရယ်ဂိတ်တစ်ခုကို7,000ကနေ9,000အထိမြိတ်ကနေရန်ကုန်အထိဂိတ်တိုင်းမှာပေးနေရတယ်လို့ပြောပါရယ်အခုလိုစစ်တပ်စစ်ဆေးဂိတ်တွေမှာကုန်ကားတွေစစ်ဆေးခံရတာကြောင့်အချိန်ကျန်ကြာမှုဖြစ်ပေါ်လာသလိုငွေကြေးကုန်ကျမှုတွေလည်းများလာတာကြောင့်လုပ်ငန်းတချို့မှာခက်ခဲတွေကြုံတွေ့နေရတယ်လို့သိရပါရယ်ရှင်ဒ
ဒီ PP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်